ကျမ်းမာတော်မူကြပါသခင်ဗျာဒီကနေ့စက်တဘာလ5ရက်နေ့စနေနေ့မနေ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ရန်ကုန်မြို့က KTV နှစ်ခုကိုတဘာဝဘေးအနေဆိုင်ရာစီမံခန့်ခွဲမှုဥပဒေနဲ့အမှုဖွဲ့အရေးယူထားပါတယ်ဝါနဲ့ရခိုင်မြောက်ပိုင်းဒေသတွေမှာလုံခြုံရေးအရာရွေးကောက်ပွဲမလုပ်ဖို့တမတော်ကအကြံပြုထားတဲ့ပြည်တွင်းသတင်းတွေအပါအဝင်နိုင်ငံတကာဘက်မှာတော့တရုတ်မှာယောဂကူးစက်မှု NA နည်းနိုင်ခြေရှိတဲ့နိုင်ငံတွေကနေလေကြောင်းခီးစင်တွေပြန်ဝင်ရောက်ခွင့်ပြုလိုက်တဲ့သတင်းဂျပန်ကမ်းလွန်မှာတိုင်ဖွန်းမုန်တိုင်းကြောင့်နစ်မြုပ်ခဲ့တဲ့သင်းမောပေါ်ကလူတဦးကိုကယ်ဆယ်ရမိခဲ့တဲ့သတင်းတွေကိုကြည့်ရှုကြရမှာဖြစ်ပါတယ်ခင်ဗျာ။ရန်ကုန်တိုင်းဒေသကြီးတွင်ပြီးခဲ့တဲ့ April လကတည်းကထုတ်ပြန်ထားခဲ့တဲ့ညမထွက်ရအမိတ်အပါအဝင်အမိတ်ညွှန်ကြားချက်တွေကိုလိုက်နာစီအတွက်တင်းကျပ်စွာနဲ့ဆောင်ရွက်နေပါတယ်။အခုလည်း KTV နှစ်ခုကိုသဘာဝဘေးအနေဆိုင်ရာစီမံခန့်ခွဲမှုဥပဒေနဲ့အမှုဖွင့်အရေးယူထားပါတယ်။ဖူးအီးအွေကပြောပြပေးထားပါတယ်ခင်ဗျာ။ရန်ကုန်မြို့တွင်ဖွင့်လှစ်ထားတဲ့ KTV ဆိုင်နှဆိုင်ကစိုင်းပိုင်ရှင်2ဦးနဲ့မန်နေဂျာ2ဦးကိုသဘာဝဘေးအနေနဲ့ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်30ကကြီးနဲ့အမှုဖွင့်အရေးယူခဲ့တယ်လို့ရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့ကသတင်းထုတ်ပြန်လိုက်ပါတယ်။ဗဟန်းမြို့နယ်ဆရာဆန်လမ်းမှာရှိတဲ့ Lash KTV နဲ့ဒဂုံမြို့တင့်မြောက်ပိုင်းမြို့နယ်ပြည်အောင်စုလမ်းမှာရှိတဲ့ Privacy KTV ဆိုင်နှဆိုင်ကိုကိုဗစ်ကူးစက်မှုထိန်းချုပ်ရေးအတွက်ထုတ်ပြန်ထားတဲ့အမိတ်ညွန်ကြားချက်တွေကိုမလိုက်နာဘဲဖွင့်လှစ်နေတဲ့အကြောင်းသတင်းအရာရဲတပ်ဖွဲ့ကဝင်ရောက်စစ်ဆေးပြီးဖမ်းဆီးခဲ့တာပါ။လောလောဆယ်ကျွန်တော်တို့ကဒီကာလမှာမဖွင့်မှန်းလဲလို့ပြောထားတာကိုသူတို့ကဖွင့်နေတဲ့အကြောင်းလို့ဒီဥပဒေနဲ့ကျွန်တော်တို့ဟိုယူထားတာပါဗျာဒီဒီလေသူအတော်ဝင်ရှိပါဗျာဒီပိုင်ရှင်တွေကတော့အရေးကြီးခိုင်ဒါတရားစွဲဆိုမှုတွေမှာပါမှာပေါ့နော်တီကန်မလိုက်နိုင်တော့အကုန်လုံးပါပဲရန်ကုန်မြို့နယ်ပြည်သူတွေအနေနဲ့ COVID-19 ရောဂါကာကွယ်ရေးစီကံလိုက်နာမှုအားနည်းလာပြီးပြည်ရေးဝန်ကြီးဌာနအနေနဲ့တည်ဆဲဥပဒေတွေနဲ့အညီခက်မှမှကင်တွယ်ဖို့လိုအပ်တဲ့အကြောင်းစတေမာလာနေ့ရက်နေ့ကပြုလုပ်တဲ့ online ဆွေးနွေးပွဲမှာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကပြောထားပါတယ်။ဒါပြင်ကန့်သက်ထားတဲ့ကြားကတာဝန်မဲ့စွာဖွင့်လှစ်နေတဲ့ night club တွေကိုလည်းထိတိယောက်ယောက်အရေးယူမဲ့အကြောင်းကိုလည်းထည့်သွင်းပြောကြားခဲ့ပါသေးတယ်။ဩဂုတ်လ16ရက်နေ့ကရခိုင်ပြည်နယ်မှာ COVID-19 ပြည်တွင်းကူးစက်မှုပြန်လည်တွေ့ရှိလာရပြီးတဲ့နောက်ရန်ကုန်နဲ့အခြားတိုင်းဒေသကြီးပြည်နယ်တွေမှာလည်းကူးစက်ဖြစ်ပွားမှုတွေထပ်မံတွေ့ရှိလာရပါတယ်။စတေမာလာ၄ရက်နေ့မနက်ပိုင်းအထိပိုးတွေ့လူနာစုစုပေါင်း 1,133 ဦးရှိလာပြီးဖြစ်ပါတယ်။ဒါကြောင့်ရန်ကုန်တိုင်းဒေသကြီးအတွင်းပြီးခဲ့တဲ့ April လကလေးကထုတ်ပြန်ထားခဲ့တဲ့ည12နာရီကနေမနက်4နာရီအထိညမထွက်ရအမိတ်အပါဝင်အမိတ်ညွှန်ကြားချက်တွေကိုလိုက်နာစေဖို့အာဏာပိုင်တွေကတင်းကျပ်ဆောင်ရွက်နေတယ်လို့လည်းသိရပါတယ်။စတိမာလ2ရက်နေ့ညနဲ့စတိမာလ3ရက်နေ့ညနှစ်ကြိမ်အတွင်းရန်ကုန်တိုင်းဒေသကြီးမှာညမထွက်ရအမိတ်ချိုးဖောက်တာကြောင့်အေးအေးယူခံရသူပေါင်းက1000နီးပါးရှိလာပါတယ်။ညမထွက်ရအမိတ်ချိုးဖောက်တာကြောင့်အမျိုးသား926ဦးနဲ့အမျိုးသမီး45ဦးကိုရသဇကြီးဥပဒေပုံမှန်188နဲ့အရေးယူထားကြောင်းထုတ်ပြန်ထားတာပါ။အရေးယူခံရသူတွေအနေနဲ့ရသဇကြီးဥပဒေပုံမှန်188အရညမထွက်ရဒေသနာအမိတ်ကိုလိုက်နာဖို့ပြက်ကွက်ကြောင်းပြစ်မှုထင်ရှားပါကငွေဒဏ်200ကျပ်ကနေ1000ကျပ်ဖြစ်စေအလုံးမဲ့ထောင်ဒဏ်တစ်လကနေ6လအထိဖြစ်စေဒဏ်200လုံးဖြစ်စေကြားခံရမှာလည်းဖြစ်ပါတယ်။ကျမကတော့ဖူးကြီးနေပါ2020အထွေထွေရွေးကောက်ပွဲကိုနိုဝင်ဘာလ10ရက်နေ့မှာတနိုင်ငံလုံးအတိုင်းအတာနဲ့ကျင်းပတော့မှာပါ။ဒါပေမဲ့ဝါနဲ့ရခိုင်မြောက်ပိုင်းဒေသတွေမှာလုံခြုံရေးအရာရွေးကောက်ပွဲမလုပ်ဖို့တပ်မတော်ကအကြံပြုထားပါတယ်။စိုးသူအောင်ကပြောပြပေးပါလိမ့်မယ်ခင်ဗျာ။ဝါဒေသတွေကမြို့နယ်၅မြို့နယ်နဲ့ရခိုင်ပြည်နယ်မြောက်ပိုင်းဒေသတွေမှာလုံခြုံရေးအခြေအနေအရာရွေးကောက်ပွဲမလုပ်ဖို့တပ်မတော်အနေနဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်စီအကြံပြုထားတယ်လို့တပ်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့အတွင်းရေးမှူးဗိုလ်ချုပ်စောမင်းထွန်းကပြောပါတယ်။စတေမာ၄ရက်နေ့ကနေပြည်တော်မှာပြုလုပ်ခဲ့တဲ့တပ်မတော်သတင်းမှပြန်ကြားရေးအဖွဲ့ရဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုလိုက်တာပါ။ဘာဒေတာမှာရှိတဲ့နေရာပေါ့နော်။ငါးမြို့နယ်ရဲ့ဒီရခိုင်တချို့နေရာတွေမှာတိုက်ပွဲဖြစ်ပွားနေတဲ့နေရာတွေမှာလုံခြုံရေးအရာနော်လုံခြုံရေးအရာတော့ဒီဟာနဲ့ပတ်သက်ပေါ်ကြရွေးကောက်ပွဲနဲ့ပတ်သက်ပေါ်ကြလုံခြုံရေးအရာစိုးရိမ်ရတဲ့အနေအထားရှိတယ်ဆိုတာကျွန်တော်ပြောထားရှိတာ။ရခိုင်ပြည်နယ်မြောက်ပိုင်းမှာရှိတဲ့မြောက်ဦး၊ကြောက်တော်၊ရသေးတော်ဘူးတီတော်ပုံနာကျွန်းမင်းပြမျိုးနယ်ဒီအပါအဝင်ချင်းပြည်နယ်ကပလဝဒေသမှာတမတော်နဲ့အေအဖွဲ့တို့တိုက်ပွဲတွေပြင်းထန်နေတုန်းလည်းဖြစ်ပါတယ်။ဒါပေမဲ့လို့တိုက်ပွဲတွေမရှိတဲ့ဝါဒေသမှာဘာကြောင့်ရွေးကောက်ပွဲမလုပ်ဖို့အကြံပြုတာလဲဆိုတာကတော့ဗိုလ်ချုပ်စောမင်းထွန်းကထည့်သွင်းပြောဆိုသွားတာမရှိပါဘူး။ဝါပြည်သွေးစည်းညီညွတ်ရေးတပ်ဖွဲ့ UWSA လာရှိုးမြို့တာဝန်ခံဦးညီရန်ကတော့ဝါပြည်နယ်မှာမဲဆင်းတွေမကတ်နိုင်သေးတဲ့အပြင်လူတချို့မှလည်းနိုင်ငံရေးစစ်စီကပ်ပြားတွေမရှိသေးတဲ့ကိစ္စမျိုးတွေကြောင့်ရွေးကောက်ပွဲလုပ်ဖို့မလွယ်နိုင်သေးဘူးလို့ဆိုပါရစေ။ကျွန်တော်တို့ဝါပြည်နယ်အတွင်းမှာလည်းဒီရွေးကောက်ပွဲလောလောလာလာလုပ်နိုင်ဖို့ဆိုတာကျွန်တော်တို့လွယ်မယ်လို့တော့မထင်သေးဘူးပေါ့။အဆင်တည်းမဖြစ်တဲ့အချက်လက်တွေရှိနေတယ်။
လာမယ့်2020အထွေထွေရွေးကောက်ပွဲမှာကိုပိုင်အုပ်ချုပ်ခွင့်ရမျိုးနယ်6ခုတည်းကဟိုပန်နဲ့မမန်မျိုးနယ်2ခုမှာပဲရွေးကောက်ပွဲပြည်လုံနိုင်မယ်လို့ဝါအမျိုးသားပါတီ WMB ဘက်ကလည်းခံမှန်းပြောဆိုထားပါတယ်။ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကတော့တပ်မတော်ကအကြံပြုထားတဲ့ဒေသတွေမှာရွေးကောက်ပွဲလုပ်ဖြစ်မလုပ်ဖြစ်ကိုလာမယ့်အောက်တိုဘာလတည်းမှာကြေညာမယ်လို့ပြောဆိုထားတာပါ။ကျွန်တော်သတင်းတော့ဆိုတော့ပါကြရပြည်နယ်အစိုးရရန်ကုန်တွင်နဲ့ပါတီလုပ်ငန်းတွေဆောင်ရွက်ခြင်းမရှိဘူးလို့ NLD ဗဟိုအလုပ်အမှုဆောင်ဒေါက်တာမျိုးညွန့်ကပြောပါတယ်ချမ်းညင်းကအပြည့်အစုံကိုပြောပြပေးထားပါတယ်ခင်ဗျာကြရပြည်နယ်ဝန်ကြီးချုပ် UFO ရှိုးကိုဆွဆွဲပြစ်တင်ထားတဲ့အချက်နှစ်ချက်ထဲကတစ်ချက်ကတော့ဆက်စရန်ရဝယ်ယူမှုနဲ့ငှားရမ်းမှုကရတဲ့ငွေကြက်သိန်းပေါင်း 9,600 ကျော်တဲ့ကပါတီလုပ်ငန်းအတွက်ငွေကြက်73သိန်းကျော်သုံးစွဲထားတယ်လို့ပါရှိပါတယ်အဲ့ဒီလိုပါတီအတွက်ပြည်내အစိုးရရန်ပုံငွေကနေထုံနှုတ်သုံးဆွဲထားတယ်ဆိုတဲ့အချက်နဲ့ပတ်သက်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီရဲ့ဗဟိုအလုံးမှုဆောင်ဒေါက်တာမျိုးညွန့်ကမျက်စိမှောက်ကိုအခုလိုပြောပါတယ်ကျွန်တော်တို့ပါတီကဘယ်ပြည်ထောင်စုအစိုးရနော်ဘယ်တိုင်းပြည်내အစိုးရစီရမှာငွေကြေးကိုလက်ခံရဘူးလားမရှိပါဘူးအဲ့တော့အဲ့ဒီစီရင်စရာနဲ့ပတ်သက်လို့လည်းသက်ဆိုင်တဲ့ပုံကိုယ်ရေးရပဲဖြစ်ရှိမှုဖြစ်ပါလိမ့်ခင်ဗျကျွန်တော်တို့ပါတီနေနဲ့တော့လက်ခံနေတာလုံးဝမရှိပါဘူးအဲကျွန်တော်တို့ကဒီလိုဖြစ်ပြလိုက်တာသတိရပြင်းတယ်ကျွန်တော်တို့ဒီပါတီအကျိုးထက်ကျွန်တော်တရားဥပဒေစုံမကြီးကိုပို့ပြီးလေးထားတာကိုကျွန်တော်တို့တသက်ပြနိုင်တယ်လို့ပဲယူဆပါတယ်ကျွန်တော်ရှေ့ဆက်ပြီးတော့လည်းဥပဒေကိုလေးစားနိုင်တာပဲရောကျွန်တော်တို့မှန်ကန်တဲ့နီလာမြားနဲ့ကျွန်တော်တို့ဒီပြည်သူလူထုရဲ့မဆန္ဒတွေရရှိနိုင်အောင်ကျွန်တော်ဆက်လက်ပြီးတရားတော်နေရာဖြင့်ကြိုးစားသွားမယ်လို့ပြောချင်ပါတယ်ကြရပြည်နယ်လွှတ်တော်ကိုတင်သွင်းခဲ့တဲ့စုံစမ်းစစ်ဆေးရေးအဖွဲ့ရဲ့တွေ့ရှိချက်အစီရင်ခံစာမှာပြည်နယ်ဆိုးရပိုင်းဆယ်ရန်တရားငှားရမ်းကားတွေကဝင်ကြီးချုပ်အနေနဲ့ကိုရီးကိုရာကိစ္စအတွက်ငွေကျပ်သိန်းပေါင်း390ကျော်ကိုလည်းတုံးဆွဲထားတယ်လို့ပါရှိပါတယ်နောက်ထပ်စစ်ဆေးတွေ့ရှိချက်တစ်ခုကတော့နှစ်စဉ်ကြရပြည်နယ်နေ့ကျင်းပဖို့အတွက်အများပြည်သူပိုင်းဖြစ်ထားရှိတဲ့မြေနေရာနဲ့ပတ်သက်ပြီးပြည်နယ်လွှတ်တော်မှာအဆိုအောင်မြင်ထားတဲ့မြေနေရာကိစ္စပါ2018ခုနှစ်အောက်တိုဘာလ5ရက်နေ့ကအဲ့ဒီအဆိုကိုပြည်내လွှတ်တော်မှအတည်ပြုခဲ့တာဖြစ်ပြီးပြည်내အစိုးရအနေနဲ့အဆိုကိုလက်တွေ့အကောင့်ထဲပေါင်းစီမံဆောင်ရွက်ပေးဖို့ပြက်ကွက်ခဲ့တဲ့အပြင်တင်နာခေါ်ယူပြီးအဲ့ဒီမြေနေရာကိုပုတ်ကိလိကကုမ္ပဏီ3ခုကိုအစာအုပ်ဆောက်လုပ်ဖို့အတွက်မြေငှားရန်ခွင့်ပြုခဲ့တယ်လို့စစ်ဆေးတွေ့ပြချက်အစီရင်ခံစာမှာဖော်ပြထားပါတယ်ကြရပြည်နယ်နဲ့ကျင်းပဖို့အတွက်မြေနေရာတတ်မှတ်အကောင့်ထဲပေါ်ရမယ့်အစားအဲ့ဒီမြေနေရာမှာစားတောက်ဆိုင်ဟိုတယ်ဘင်္ဂလိုအငယ်စားကုန်တိုက်အားကစားလေ့ကျင့်ရုံတွေစောက်လုပ်ဖို့တင်နာခေါ်ကပြီးကုမ္ပဏီတစ်ခုကိုတနည်းလည်းငွေကျပ်82သိန်းနှုန်းနဲ့ကုမ္ပဏီ3ခုကိုမြေငှားရမ်းဖို့စာချုပ်ချုပ်ခဲ့တယ်လို့လည်းစစ်ဆေးတွေ့ရှိချက်မှာပါရှိပါတယ်ဒီလိုစစ်ဆေးပြစ်တင်တာတွေနဲ့ပတ်သက်ပြီးတော့ကြရပြည်နယ်ဝန်ကြီးချုပ် UFO ရှိုးကတော့ညှင်းဆန်ထားပါတယ်ရရှိလာတဲ့ရန်ပုံငွေတွေကိုပြည်နယ်ဒေတာဖွင့်ပြရေးအတွက်ဗန်နယာကြီးမူပေါင်းလေးနဲ့အညီတာတုံးဆဲဖို့အမြဲပြင်ဆင်ကြိုးပမ်းဆောင်ရွက်လျက်ရှိပါတယ်။ဗဏ္ဍာငွေတုံးဆဲမှုနဲ့ပတ်သက်ရင်တော့မလွဲမရလေအောင်ကျွန်တော်တို့ကြားပြည်နယ်မှာဆိုရင်ပြည်နယ်ဆင်းစစ်ချုပ်ကြီးကိုယ်တိုင်ကိုကက်ဘိနက်ခန်းမှာဖိတ်ခေါ်ပြီးအကြံပြုချက်သဘောတူညီချက်တွေရယူဆောင်ရွက်ခဲ့ပါတယ်။ဒီလိုရယူဆောင်ရွက်ထားတဲ့အနေအထားကိစ္စတစ်ခုတွေကိုလည်းပဲပြည်နယ်ဆင်းစစ်ချုပ်ကြီးရဲ့အစဉ်ခံစားပြည်နယ်ဆင်းစစ်ချုပ်ရုံးရဲ့အစဉ်ခံစားတွေပေါ်မူတည်ပြီးအကောင်ဆုံးလိုက်နာစီမံဖော်ဆောင်ပြီးပြက်ခဲ့တဲ့ကိစ္စတခုလည်းဖြစ်ပါတယ်။ပြည်နယ်ဝန်ကြီးချုပ်ကိစ္စနဲ့ပတ်သက်ပြီးအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကစက်တင်ဘာလ3ရက်ညပိုင်းမှာထုတ်ပြန်ချက်တစ်စောင်ထုတ်ပြန်ခဲ့ပါတယ်။ဒီထုတ်ပြန်ချက်မှာတော့ကြရပြည်နယ်လွှတ်တော်ဥက္ကဋ္ဌဟာ2020ရွေးကောက်ပွဲမှာ LND ပါတီကကိုယ်စားလှယ်လောင်းရထားချက်မှာမပါရှိတဲ့အတွက်သူ့လိုအလားတူကိုယ်စားလှယ်လောင်းရထားချက်မပါရှိသူတွေအခြားအစုအဖွဲ့ကိုယ်စားလှယ်တွေရဲ့အားကိုယူပြီးတော့ LND ပါတီရဲ့နိုင်ငံရေးပုံရိပ်ထိခိုက်အောင်အခြေခိုက်လှုံ့ဆော်တာလို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ကျွန်တော်ချမ်းကြီးပါလက်ရှိအာဏာရပါတီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ရွေးကောက်ပွဲကြီးညာစာတမ်းမှာပါဝင်တဲ့ဂါဂွေရီနဲ့လုံချိုရေးမူဝါဒကိုအကောင့်ဘက်ကမြင်တယ်လို့ဓမ္မရောသတင်းမှန်ပြန်ကြားရေးအဖွဲ့ကတုံ့ပြန်လိုက်ပါတယ်ဒီသတင်းကိုတော့နေပြည်တော်ကအောင်မြတ်သူကဖေးပို့ထားတာဖြစ်ပါတယ်ခင်ဗျာလက်ရှိအာဏာရပါတီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ရွေးကောက်ပွဲကြီးညာစာတမ်းမှာပါဝင်တဲ့ကာကွယ်ရေးနဲ့လုံခြုံရေးမူဝါဒကိုအကောင့်ဘက်ကမြင်တယ်လို့တပ်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့ကဗိုလ်မှူးချုပ်စော်မင်းထွန်းကပြောပါရယ်စက်တင်ဘာ၄ရက်နေ့ကနေပြည်တော်ရှိတပ်မတော်စစ်သမိုင်းပြတိုင်းမှာပြုလုပ်တဲ့သတင်းစာချင်းလင်းပွဲမှာသတင်းတောက်တွေရဲ့မေးခွန်းအပေါ်ခုလိုပြန်လည်ဖြစ်ကြားခဲ့တာပါဒီကြီးညာစာတမ်းမှာပါဝင်နေတဲ့အချက်တွေကပါတီတစ်ခုရဲ့မူဝါဒသာဖြစ်တယ်လို့လည်းသူကဆိုပါရယ်ဘယ်လိုပဲပြန်တဲ့ပါတီတွေမှာလည်းတပ်မတော်ကာကွယ်ရေးချုပ်နဲ့ကျွန်တော်ဒီ34ပါတီတွေ့ဆုံတဲ့အခါမှာလည်းတချို့ပါတီတွေကဒီတမတော်နဲ့ပတ်သက်ပြီးတာသူတို့ရဲ့မူဝါဒတွေကိုပြောခဲ့တာရှိပါတယ်ပြောခဲ့တာရှိပါတယ်ဘယ်လိုပဲပြောပြောဒါတွေကပါတီရဲ့မူဝါဒတွေဖြစ်တယ်ဒီမူဝါဒတွေကိုပေါ့နော်ဒီ NLD ရဲ့မူဝါဒတွေမကအောင်ကျန်တဲ့ပါတီတွေရဲ့မူဝါဒတွေကို
ကျွန်တော်မိသားစုကတော့မကောင်းတာမပေါ်ပါဘူးသူတို့ယူမှန်းချက်ဒီဘလို့တိဆောင်မယ်ဘလို့လုံဆောင်မယ်ဆိုတဲ့ကောင်းတဲ့ဟာတွေပဲပါတယ်လို့ကျွန်တော်တို့မြင်ပါတယ်ပြီးခဲ့တဲ့ရက်ပိုင်းကပါတီအဖွဲ့ချုပ်ဥက္ကဋ္ဌဒေါန်စန်းစုကြည်ရဲ့ပြည်သူ့တော့ပန်ကြကြပါဝင်ဥပဒေပြုရေးအုပ်ချုပ်ရေးတရားစီရင်ရေးကာကွယ်ရေးနဲ့လုံခြုံရေးအပါအဝင်အချက်ဆက်ချက်ပါဝင်တဲ့ရွေးကောက်ပွဲက
ပြည်သူကရွေးချယ်တင်ပြောင်းထားသောအစိုးရ၏မူဝါဒပေါ်ရည်ရန်စီရေးဆိုင်ထမရရဲ့နိပညာပိုင်းဆိုင်ရာတိုးတက်ခင်မီတဲ့တမတော်ဖြစ်ရန်စားတဲ့အချက်တွေပါဝင်ပါတယ်။အဲ့ဒီကဏ္ဍထဲမှာပြည်သူကိုချစ်ခင်အားကိုးသောရဲတပ်ဖွဲ့ဖြစ်ရန်တရားဥပဒေစိုးမိုးရေးအတွက်ဥပဒေနဲ့အညီဆောင်ရွက်သောရဲတပ်ဖွဲ့ဖြစ်ရန်ဒီမိုကရေစီစံနှုန်းများကိုအခြေခံသည့်တည်ငြိမ်အင်ကြမ်းသောလူမှုအတိုင
င်းပြီးတဲ့အချိန်အထိသေဆုံးသူ6ဦးရှိခဲ့ပါတယ်။အခုဒုတိယလိုင်းအတွင်းမှာတော့တန်လင်းမျိုးက COVID-19 အတီးပြူလူနာ2ဦးထပ်မံသေဆုံးခဲ့ပါတယ်။အခုသေဆုံးခဲ့တဲ့အတီးပြူလူနာကတော့ယောဂအခမ်းရှိတဲ့လူလို့သိရပါတယ်။လက်ရတနာဘုကပြောပြပေးပါလိမ့်မယ်ခင်ဗျာ။အမအခုရရှိနေတဲ့နေရာကတော့တန်လျင်မြို့ဥက္ကဋ္ဌကျွတ်မှာရှိတဲ့တိကျလမ်းမှဖြစ်ပါတယ်။ဒီတိကျလမ်းမှာဆိုလို့ရှိရင်တော့အတိတ်ကလူနာအခါ2023လေးခိုင်းတဲ့လမ်းပဲဖြစ်ပါတယ်။ဒီအတိတ်ကလူနာအခါ2023ဟာစက်တင်ဘာ3ရက်နေ့မြို့ရည်စင်နာရီခွဲအချိန်ခန့်ကရောဂါခံနေတည်ဆုံးသွားတယ်လို့ကျန်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရသိရပါတယ်။တည်ဆုံးသူလူနာအမှတ်2023ဟာအသက်46နှစ်အရွယ်အမျိုးသမီးဖြစ်ပြီးတော့အည်ပြားလေးပန်းနာယောဂအခမ်းရှိတဲ့သူတယောက်ဖြစ်တဲ့အပြင်ကြောက်ကပ်ပျက်စီးတာလည်းနောက်ဆုံးအဆင့်ရှိပြီဖြစ်တယ်လို့လည်းသိရပါဗျ။သူဟာမြောက်ကလာပါမြို့နယ်မှာရှိတဲ့ဝေဖာကြီးအထူးကုဆေးရုံမှာဆေးကုသမှုခံယူနေရင်းရုတ်တရက်နှလုံးစီးချက်မမှန်ဖြစ်ပြီးတော့နှလုံးအမောဖောက်ပြီးသေဆုံးသွားတာဖြစ်တယ်လို့ကျန်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရသိရပါဗျ။ဘာမှသူကတော့အဲကြောက်ကပ်ယောဂရှိတာလည်းသိရလေဒါပေမဲ့ဆေးရုံနဲ့နေတာမှလို့မသိကြောက်ကပ်ကတော့တော်တော်ဆင်းနေရလေခဏခဏပေါ့ဘာမှလည်းကတော့လူနဲ့ဖြစ်တာကောင်းသွားတယ်သူလေအခုဖြစ်တာကျတော့မောင်းလည်းမသိတော့မသိတော့ဘယ်နဲ့အဲမနေ့ကမှလူကြီးလေးလာတာဘာညာတွေးလိုက်တာတွေးလိုက်တော့ဘာဖြစ်လို့လဲဆိုတော့အဲယောဂပြုလို့ဘာညာဆိုတော့လေအဲနဲ့သူတို့အရင်လူတွေညနေပဲခေါ်သွားတာတွေပါလေအဲ့ဒါပဲသိလိုက်တော့ညကျတော့သုံးသွားတယ်ကြားတယ်ကိုကျွမ်းနေတာကြီးအဲယောဂသူနေထိုင်တဲ့လမ်းကြားလေးမှာတော့အိမ်သုံးလုံးရှိပြီးတော့အခုအခါမှာတော့အဲ့ဒီလမ်းကြားလေးကိုတကားပိတ်တော့ချိတ်ထားပြီးအပြင်လူမဝင်ရအထဲလူမထွက်ရဆိုပြီးဖိနိုင်းကတ်ထားပါဗျ။သူ့ရဲ့မိသားစုဝင်၄ဦးကိုတော့ quarantine ဝင်ဖို့အတွက်မနေ့ကတည်းကလာရောက်ခေါ်ဆောင်သွားတာဖြစ်ပြီးတော့အဲ့ဒီလမ်းလေးကကြန့်ရှိတဲ့အိမ်နဲ့အိမ်ကမိသားစုတွေကတော့သူတို့ရဲ့အိမ်မှာပဲ home quarantine နေထိုင်နေရပါဗျ။တန်လျင်မြို့မှာဒီကနေ့စက်တင်ဘာ၄ရက်နေ့လယ်ပိုင်းအထိရက်ွက်တွေကလမ်းလေးတွေမှာတော့လူသွားလူလာမရှိသလောက်နှဲပါတာကိုတွေ့ရပါမယ်လေ။တန်လျင်မြို့ထဲမှာတော့လူအများစုကပုံမှန်တိုင်းသွားလာနေကြတာကိုတွေ့ရပါဗျ။ဒါပေမဲ့လည်းဆိုင်ငယ်ကယ်ရီသမားတွေကအစအလုံးလေးပါဟာနှာခေါင်းဆီးတွေကိုတက်ဆင်ထားကြပြီးသွားလာလှူရှာနေကြတာပါ။အခုကနေရတယ်ဟောဒီမနေ့ကစကြည့်တော့နေရတာ။အာညကလည်းအခုပေါ့နော်ဆက်နိုင်ရတဲ့စိတ်ကဒီနေ့ကြီးညမထွက်ရဆိုတော့ထုတ်ထားတယ်ပေါ့နော်။ပရဟိတာအဖွဲ့ကြီးတွေကလည်းတန်ကြီးမြို့ထဲမှာတလန်းဝင်တလန်းထွက်ကားနဲ့လှည့်လည်ပြီးတော့အတိပေးစော်ဩရာတွေလှုပ်ဆောင်နေကြတာကိုလည်းတွေ့ရပါတယ်။တန်ကြီးမြို့ဟာအတိပြုလူနာ5ဦးရှိပြီးသေဆုံးသူ2ဦးရှိပါတယ်။လက်ရှိမှာတော့မြန်မာနိုင်ငံမှာ COVID-19 အတိပြုလူနာ1133ဦးရှိပြီးတော့သေဆုံးသူ9ဦးရှိကယောဂဘိုးကင်းစင်သူ359ဦးရှိပါတယ်။အဲ့ဒီယောဂဘိုးကင်းစင်သူတွေထဲကမှ356ဦးဟာဆိုရင်တော့ဆေးရုံကဆင်းဝင်ပြုခဲ့ပြီးသက်မတ်နေရာတွေမှာအသွားအလာဆက်လက်ကန့်သတ်စောင့်ကြည့်ကြည့်ရှုလျက်ရှိတယ်လို့ကျန်းမာရေးဝန်ကြီးဌာနကသိရပါတယ်။ကျွန်မကတော့လက်ရည်တင်ပါဘာ။ယောဂကုသမှုများတဲ့နေရာကနေတနင်္သာရီတိုင်းဒေတာကြီးကိုဝင်လာတဲ့ခရီးသွားတွေအပြင်ဒေတာကန်ပြည်သူတွေအတွက်ဗိတ်မြို့အဝင်ကျန်းမာရေးစစ်ဆေးရေးဂိတ်ကိုပြန်လည်ထားရှိရောက်မှာဖြစ်ပါတယ်ဒီမိုးသွေးကပြောပြပေးပါလိမ့်မယ်ခင်ဗျာဗိတ်မြို့မှာတလနီဘရန်နာခဲ့တဲ့ခုပိနိုင်ဒီကျန်းမာရေးစစ်ဆေးဂိတ်တွေကိုအခုလစက်တင်ဘာ1ရက်နေ့မှစတင်ကပြန်လည်ဖွင့်လှစ်လိုက်ပါတယ်ခုလိုကျမ်းမာရေးစစ်ဆေးဂိတ်တွေကိုပြန်လည်ဖွင့်လှစ်ရခြင်းဟာစတေဟုတ်သတ်မှတ်ထားတဲ့ရန်ကုန်တိုင်းဒေသကြီးအတွင်းရှိမြို့နယ်ခုနှစ်မြို့နယ်နဲ့ရခိုင်ပြည်နယ်ကဲ့သို့ကူးစက်မှုများပြားသောဒေသမှဝင်ရောက်လာသူများအားကျမ်းမာရေးစစ်ဆေးဖို့အတွက်ကျမ်းမာရေးစစ်ဆေးဂိတ်ကိုပြန်လည်ဖွင့်လှစ်ထားရှိတော့မှာဖြစ်တယ်လို့တာဝန်ရှိသူတွေကပြောပါတယ်ကျွန်တော်တို့အရင်တော့တော့ဒီကိုဗစ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကျမ်းမာရေးဂိတ်တွေပေါ့လေမြို့မြို့မှာတော့ကျွန်တော်တို့က
ကျွန်တော်တို့ကျန်းမာရေးစစ်ဆေးဂိတ်၅ခုရှိတယ်။အဲ့ဒီ၅ခုကတော့ကျွန်တော်တို့နားရဲဥစ္စာတော့ကျွန်တော်တို့တလာခွဲကျော်လောက်၊၂လနီးပါးလောက်ရှိပြီပေါ့လေ။အခုလက်ရှိကျွန်တော်တို့ကပြန်ပြီးတော့ကြောက်ဖြာစစ်ဆေးဂိတ်ကိုပြန်ပြီးဖွင့်ရတဲ့ကိစ္စတော့ကျွန်တော်တို့ဒီတိုင်းဒေသကြီးကျွန်တော်တို့ COVID-19 ထိန်းချုပ်ရေးနဲ့ရေးဝတ်တုံ့ပြန်ရေးကော်မတီရဲ့ကျွန်တော်တို့23ရက်ဩဂတ်လ23ရက်အမိန့်ကြော်ညာစာရပါလေ။အခုလိုရန်ကုန်တိုင်းနဲ့ရခိုင်ဒေသမှာ COVID-19 ပိုးတွေ့လူနာတွေများပြားနေပြီးကိုယ်ဆက်ခံရမှုများပြားနေတဲ့အတွက်တနေ့တိုင်းတိုင်းဒေသကြီးတို့ဝင်လာမဲ့ခီးသွွားအသက်တွေအပြင်ဒေသခံပြည်သူတွေကိုဘယ်မျိုးရှိ quality စခန်းနေရာများမှာ14ရက်ဝင်ရောက်ရမှာဖြစ်ပြီးဓာတ်ခွနမှုနာနဲ့ကြရယူစစ်ဆေးသွားမယ်လို့လည်းပြောပါတယ်။ဘယ်မျိုးဝင်ကြေကူကြောက်ဖြတ်တဲ့ဓာတ်တွေစစ်ဆေးရေးဂိတ်ကိုဌာနဆိုင်ရာတွေနဲ့ပူးပေါင်းပြီးရက်ကကြီးရအောက်ချုပ်မှုဖွဲ့ဝင်များတမတော်စစ်တပ်ဖွဲ့ဝင်တွေနဲ့ပူးပေါင်းကာဂိတ်အားစတင်ဖွင့်လှစ်ထားပါတယ်။ဒါအပြင်ရန်ကုန်တိုင်းနဲ့ရခိုင်ဒေသမှာ COVID-19 ပိုးတွေ့လူနာတွေများပြားလာပြီးနောက်ဒီကတည်းကရေပိုင်းကတနေ့တိုင်းတိုင်းတွဲရှိဒဝဲမြို့နယ်ရေဖြူမြို့တွင်ပိုးတွေ့လူနာတအူးနှင့်ကောတောင်းမြို့နယ်မှာဟိုတယ် quality ဝင်နေသူသင်္ဘောသား3ဦးစုစုပေါင်း4ဦးကို COVID-19 ပိုးစတင်တရှိခဲ့တယ်လို့တိုင်းဒေသကြီး COVID-19 ထိတ်ချုပ်ရေးနဲ့ရေပေါ်တုတ်ပြန်ရေးကော်မတီကတာဝန်ရှိသူကပြောပါတယ်ကျွန်တော်ဒီမိုသေးဘိမြို့ကသတင်းပေးပို့ထားပါတယ်ဒီတစ်ခါတော့နိုင်ငံကသတင်းတွေအလှည့်ပါတရုတ်နိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကြောင့်တားမြစ်ထားတဲ့ဖြေလျှော့မှုတွေကိုတဖြည်းဖြည်းလျှော့ချလာပါပြီနိုင်ငံသားဝင်ရောက်မှုတွေကိုလည်းဖြေလျှော့လိုက်ပါပြီ။စက်တင်ဘာလ3ရက်နေ့ကပဲကမ္ဘောဒီးယားနိုင်ငံဖနွမ်ပင်ကထွက်ခွာလာတဲ့လေယာဉ်တစ်စီးဟာဘေကျင်းမှာဆက်ရောက်ခဲ့ပါတယ်။ယောဂကူးစက်မှုအန္တရာယ်နည်းနိုင်ခြေရှိတဲ့နိုင်ငံတွေကနေဝင်ရောက်ခွင့်ပြုလိုက်တာဖြစ်ပါတယ်။ AFP သတင်းကို Go Gabi တင်ဆက်ပေးထားပါတယ်ခင်ဗျာ။တရုတ်နိုင်ငံမှာနိုင်ငံသားဝင်ရောက်မှုတားမြစ်ချက်ကိုဖြေလျှော့ပေးလိုက်တာကြောင့်စက်တင်ဘာလ3ရက်နေ့မှာကမ္ဘောဒီးယားနိုင်ငံဖနွမ်ပင်ကထွက်ခွာလာတဲ့လေယာဉ်တစ်စီးဆက်ရောက်ခဲ့ပြီးဒါဟာမြို့တော်ဘေကျင်းမှာ9လကျော်အတွင်းနိုင်ငံတကာလေယာဉ်ခီးစဉ်ပထမဆုံးဆက်ရောက်မှုဖြစ်ပါတယ်။တရုတ်လေကြောင်းအာနာပိုင်းနေဟာယောဂါကူးစက်မှုအန္တရာယ်နည်းနိုင်ခြေရှိတဲ့ထိုင်း၊ကမ္ဘောဒီးယား၊ပါကစ္စတန်၊ဂရိ၊ဩစတြေးလျ၊ဆွီဒင်နဲ့ကနေဒါနိုင်ငံကခရီးသွားတွေကိုတင်းကျပ်တဲ့ COVID-19 စီးမြင်စည်းကမ်းတွေနဲ့အတူဝင်ရောက်ခွင့်ပြုထားပါတယ်။ဂျာတာပရင်းနီကဆက်ရောက်လာတဲ့လေယာဉ်မှာတော့နှကောင်းစီးတက်ဆင်ထားတဲ့ခီးသည်တွေလေယာဉ်ပေါ်ကဆင်းလာတာကိုနိုင်ငံပိုင်ရုပ်သံဌာန CCTV ကထုတ်လွှင့်ခဲ့ပါတယ်။တရုတ်ကိုလာမဲ့ခီးသည်တွေကလေယာဉ်ပေါ်မှာတက်ခင်ကိုရိုနာဗိုင်းရပ်စ်ကင်းစင်တဲ့ဆေးစစ်ချက်အထောက်အထားကိုပြသဖို့လိုအပ်ပါတယ်။ရောက်လာတဲ့အခါမှာလဲ14ရက်ကွာရန်တင်းဝင်ရမှာဖြစ်ပြီးနောက်ထပ်ဆေးစစ်မှုနှစ်ကြိမ်ထပ်မံလုပ်ရမယ်လို့တာဝန်ရှိသူတွေကဒီသတင်းပတ်မှာပြောပါတယ်။စမ်းသက်ကာလအတွင်းဘေကျင်းတိုင်းရဲ့လေကြောင်းလိုင်းတွေမှာခီးသည်အရေအတွက်ကိုတနေ့900ဦးသတ်မှတ်ထားတယ်လို့ CCTV ကထုတ်လွှင့်ခဲ့ပါတယ်။မတ်လနောက်ပိုင်းကစပြီးဘေကျင်းမြို့ကိုဆက်ရောက်မဲ့နိုင်ငံတကာလေကြောင်းလိုင်းတွေကိုအခြားတရုတ်မျိုးကြီးတွေကိုလမ်းလွှဲခဲ့တာဖြစ်ပါတယ်။ဂျာတာပရင်းနီကတရုတ်နိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူ12ဦးရှိခဲ့ပြီးအားလုံးဟာပြပကပြန်လာသူတွေဖြစ်တယ်လို့အာဏာပိုင်တွေကပြောပါတယ်။ထိန်းချုပ်နေတဲ့ဂျာကဒေတာအတွင်းယောဂါဖြစ်ပွားမှုတွေအများအပြားကြုံတွေ့နေရတဲ့အခြားနိုင်ငံတွေကယောဂါကူးစက်ခံရသူတွေစုပြုံပြီးဝင်ရောက်လာမှာကိုလည်းတရုတ်နိုင်ငံကအထူးသတိထားနေရပါတယ်။ဂျပန်ကမ်းလွန်မှာတိုင်ဖုန်းမုန်တိုင်းကြောင့်နစ်မြုပ်ခဲ့တဲ့သင်္ဘောပေါ်ကလူတအူးကိုကယ်ဆယ်ရမိခဲ့ပါတယ်။သတင်းအပြည့်စုံကတော့ AFP သတင်းကိုကိုကာပြီးတင်ဆက်ပေးထားပါတယ်ခင်ဗျာ။နွားကောင်ရင်6000နီးပါးတင်ဆောင်လာတဲ့ Gulf Lifestyle 1သင်္ဘောဟာစက်တင်ဘာလ2ရက်အစောပိုင်းကဂျပန်ရဲ့အာမာမီအိုရှိမာကျွန်းအနောက်ဘက်185ကီလိုမီတာ115မိုင်ခန့်ကနေဘေးအန္တရာယ်ကျရောက်နေတဲ့အကြောင်းအချက်ပြခဲ့ပါတယ်။ဂျပန်ကမ်းခြေတောင်တပ်ဖွဲ့ကလေယာဉ်တွေအသက်ကယ်လှေတွေနဲ့ကယ်ဆယ်ရေးသမားတွေနဲ့အတူသင်္ဘောကိုရှာဖွေခဲ့ပြီးဗုဒ္ဓဟူးနေ့နှောင်းပိုင်းမှာအသက်45နှစ်အရွယ်ဖိလစ်ပိုင်လူမျိုးတစ်ယောက်ကိုအသက်ရှင်လျက်ကယ်ဆယ်နိုင်ခဲ့ပါတယ်။အပြင်တိုင်ဖုန်းမတိုင်းမေဆက်တိုက်ခိုက်စဉ်အန္တရာယ်သတိပေးချက်ထုတ်ပြန်ပြီးတဲ့နောက်အဲ့ဒီလူဟာအသက်ကယ်အင်ဂျင်ကိုဝစ်ဆင်ပြီးပင်လယ်ထဲခုန်ချခဲ့တယ်လို့ကယ်ဆယ်ရေးသမားတွေကပြောပြပါတယ်။သင်္ဘောရဲ့အင်ဂျင်ဆက်တစ်လုံးလည်းရပ်သွားခဲ့ပြီးလှိုင်းရိုက်တာခံလိုက်ရတဲ့အတွက်သင်္ဘောမှောက်ခဲ့ကြောင်းနဲ့နောက်ပိုင်းမှာသင်္ဘောနစ်မြုပ်သွားတဲ့အကြောင်းအသက်ရှင်လွတ်မြောက်ခဲ့တဲ့လူကပြောပါတယ်။အမေဘာမှာဖိလစ်ပိုင်39ဦး၊နယူးဇီလန်နိုင်ငံသား2ဦးနဲ့ဩစတြေးလျနိုင်ငံသား2ဦးပါဝင်ပြီးနွားတွေသေဆုံးမှုဩစတြေးလျအခြေစိုက်ဩစတြေးလျန်ဂလိုဘယ်အက်စပို့ကုမ္ပဏီကတာဝန်ပေးထားသူတွေဖြစ်ပါတယ်။အဲ့ဒီတင်မောဟာနယူးဇီလန်နေပီယာစိတ်ကဲမျိုးကနေတရုတ်စိတ်ကဲမျိုးတန့်ရှန်စီဦးတည်ထွက်ခွာလာခဲ့တာဖြစ်ပါတယ်။စနေနေ့မနက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ညစီမာ TV ရဲ့နောက်လာမယ့်အစီအစဉ်ကောင်းတွေကိုကြည့်ရှုအားပေးကြပါအောင်ခင်ဗျာ။ပရိသတ်များအားလုံးပဲစိတ်ဤချမ်းသာခြင်း၊ကိုယ်ဤကျန်းမာခြင်းနဲ့ပြည့်စုံပြီးတော့ COVID-19 ဘေးအန္တရာယ်မှအမြန်ဆုံးကင်းဝေးကြပါစေခင်ဗျာ။